มิตรูก็ลีดมาลีดเข้าเดเนี่ยตัวลีดเนี่ยมาเนี่ยตัวมีบาร์อีกบ่เนาะที่ยักษ์กว่าสีบ่มิวเน่บ่มิวเน่ยักษ์กว่าสีมาสียาวมาเลยไอ้ตัวยาวน่ะตัวเนี่ยตัวไอ้สายอะไรแกใช่ไหมตัวปีนั้นเสียชีไหมเนี่ยตัวเสียไปไว้งาบีดอง่าบียาวมาบ่เลยเพราะว่าเนี่ยตัวแต่เนี่ยตัวดราม่าโชว์ละมั้งเนี่ยตัวมีเนี่ยแบบกูยังไลฟ์กันเนี่ยตัว normal life เว้ยโลโลโลแต่เนี่ยตัวแต่ยกสังสุเลกังสินอากูยาวด่ะเนี่ยตัวแต่แกแบบอย่างเออลูกมิวีแต่แกกูบ่เนาะโหเงี้ยเรียกลูกชีบีดอเป็นสันชีดอเป็นสันกูบ่เนาะโหลูกเขาเนี่ยเช่นน่ะตัวไต้หวันงามหูแต่เนี่ยตัวมีเนပြောကျင်တာကမြတ်သူ၄တန်းမြတ်သူကွာ၆တန်းအဖေနဲ့အမေပေါ့ဒီ၄ယောက်ကမြတ်သူတွေဒီဆယ်ပေပက်လေဆိုင်လေးကိုမြတ်သူတွေပေါ့နော်ဟိုဆာလာအိတ်နှစ်ထုံးနဲ့မြတ်သူတွေကစခဲ့တာပေါ့နော်ဆိုအဲ့လိုစခဲ့တဲ့ life ကမြတ်သူကအချင်းချင်းအပြန်အလှန်ကူညီရင်းနဲ့အမေဈေးရောက်ကိုကထမင်းချက်တယ်အဖေကဈေးဝယ်တယ်အမေနိုင်အကိုကဆိုင်ထိုင်တယ်အဲအဲ့လိုမျိုးပေါ့နော်အဲ့လို၄ယောက်ကအဲ့လိုညီညီညွတ်ညွတ်နဲ့မြို့တော်အလုံးလုံးလာရတယ်ပတ်စံဆိုတာဘာလဲဆိုတာကိုရှာဖွေတက်လာရတယ်ပေါ့နော်ရှာဖွေတက်ခဲ့တယ်အဲတခါလေကြာရင်အမေကအထယ်တွေဟိုမှာအသေးသေးတွေကိုအကျွေးပေးရင်ကိုကလိုက်တောင်းရတယ်အဲ့လိုမျိုးပေါ့နော်ဆိုတော့အဲ့လိုလိုက်မှမြို့တော်ပြောချင်တာအပြန်အလှန်မြို့တော်ကကူညီရင်းနဲ့တိုက်ပွဲဝင်ရတယ်ဝမ်းရည်အတွက်အဲ့လိုဆယ်ပေလေးနှိုင်းကဆယ်ပေလေးပိုင်လာတယ်ပိန်၂၀လေးပိုင်လာတခန်းလေးပြီးတော့နှစ်ခန်းအဲ့လိုနဲ့အဲ့လိုပေါ့နော်ဘွားကြီးအဲ့လိုချဲ့ခဲ့နောက်ဆုံးအဲ့မျိုးဆို6ခန်းတော့ခဏအဲ့လိုမျိုးအကြီးကြီးမျိုးဆိုတော့လုတ်ခဲ့တာပေါ့နော်ဆိုတော့အဲ့လိုမျိုးပြောချင်တာဘဝမှာအတက်အကျအနေမြင့်မြတ်တော့ကြုံခဲ့ပြီးပြီအဲ့လို6ခန်းကြီးကနေလဲတခန်းမှမရှိတော့ဘဲနဲ့ဒီဘက်ဖြစ်သွားလဲကြုံခဲ့ဆိုတော့အမြင့်ဆိုဘဝမှာအမြင့်ဆိုအတက်ကျအနည်းမြင့်နေငငယ်လေးကတိခဲ့ရတယ်စပြီးစ조사ခဲ့ရတဲ့ဟာဆိုအမြင့်သူတို့ကအဲ့တော့ဘလို့နေရတယ်ဘလို့ထိုင်ရတယ်ဆိုတော့အမြင့်သူတိလာရတယ်ဆိုတော့အမြင့်သူအဲ့ဒီဟာတွေအမြင့်သူဒီအလုံးမှာအရန်မို့အဆင်ပြေတယ်ဘာလို့လဲအမြင့်သူတို့တွေကပိဋကတ်အာယုံကြတဲ့အချိန်ရှိတယ်အာယုံမကြတဲ့အချိန်ရှိတယ်ဆိုတော့ပိဋကတ်ကိုကိုချစ်နေကြကိုဘလို့နေရမလဲပိဋကတ်ကိုမချင်ကိုဘလို့စ조사ရမလဲကိုဘလို့စိတ်ထားတယ်ရမလဲအဲ့အမြင့်သူငငယ်လေးအမြင့်သူပေါ့နော်ဟိုလက်တွေ့တင်ပေးခဲ့တဲ့အရာတွေဖြစ်နေတာတော်လေလေးတန်းနဲ့ကြည့်လေးတန်းနဲ့ဈေးဆိုင်အောင်လားဘဝအကြောင်းကိုသိတာငငယ်လေးကသိတာအဲ့ဆိုတော့ရုံးကန်ရတဲ့ live မှာနေခဲ့တာ哦ဆိုတော့မိဘနှစ်ပါးကလည်းရုံးကန်ရတယ်အဲ့ဒီရုံးကန်တာကိုကိုကမြင်နေတယ်ပြီးတော့အဖေဘလိုလေးစိတ်တော့ကရောက်ရတယ်အမေဘလိုလေးစိတ်ညစ်ရတယ်အဲ့ဒါကိုကိုကမြင်လာရတာအဲ့ဒါကမြတ်သူလေးတန်းမတိုင်ခင်နဲ့ကမြတ်သူတိတက်စအရွယ်ကလေးကအဲ့တော့မြတ်သူကမှတ်ထားတယ်ကိုကိုကျေးဇူးရှိဘူးရဲ့သူမြတ်သူကျေးဇူးမြတ်ပြုတယ်အဲ့ထက်ကိုကျေးဇူးပြုတယ်ချီအများကြီးပဲပေါ့နော်ကိုရဲ့မိသားစုတွေကကိုရဲ့ဆွေမျိုးသားချင်းတွေရပါပေါ့နော်အဲ့လိုဆိုမြစ်သူအဲ့ဒါတွေကိုနေ့တိမြစ်သူကျေးဇူးရှင်တွေမှထည့်ထားတယ်မြင်းနဲ့မြစ်သူအဆင်ပြေပြုလို့မြစ်ကျေးဇူးပြုတယ်ပေါ့နော်ပြောပြချင်တာဘဝအကြောင်မြစ်သူငငယ်လေးရတည်တာအဲ့တို့တွေပေါ့နော်အိုင်ဒူနေရှင်းကမြစ်သူတွေကဒါပေါ့နော်လမ်းဘေးဈေးတယ်ပေါ့ပြောရရင်တော့ခေါင်းရက်ပြတ်ထိုးနဲ့ဗျံကြဈေးတယ်ပေါ့လမ်းဘေးဈေးတယ်လို့တော့တော့ဒါရိုင်းဆိုင်တဲ့စကားဖြစ်ပါတယ်ဒီစကားလုံးကမြစ်သူသုံးမိရဲ့မြစ်သူတောင်းပန်တယ်အဓိကတော့ဗျံကြဈေးတယ်နဲ့ခေါင်းရက်ပြတ်ထိုးဈေးတယ်လို့ပြောချင်ပါတော့အဲ့ဒါဒီဘက်ခင်မှာအဲ့လိုခေါင်းရက်ပြီးလိုက်អော်យ៉ាងတော့တိတ်မရှိကြတော့ဘူးလीနောက်အကုန်လုံးက platform ပေါ်မှာပဲရောင်းကြတာများမြစ်သူအတူောက်ပြောလိုက်မိတာဆိုတော့အဓိကတော့ဗျံကြဈေးတယ်နဲ့ခေါင်းရက်ပြတ်ထိုးဈေးတွေကိုထောက်ပံ့ကူညီခြင်းနဲ့ပေါ့နော်ဒီ idonation ဆိုတဲ့အစီအစဉ်လေးရှိပါအဲ့ဒါဒီ covid ကာလအတွင်းမှာမဟုတ်ဘူးရှင့် covid ကာလပြီးသွားခဲ့ရင်လေဒီဈေးတဲ့တွေအတွက်ကိုအသိပညာပေးဥပမာကိုရောင်းတဲ့ပစ္စည်းကိုဘယ်လိုတန်ရှင်းအောင်ထားမလဲကိုဘယ်လိုတန်ရှင်းအောင်ခင်းကျင်းကြမလဲပြီးသူတို့နောက်ထပ်သော knowledge တွေပေါ့နော်အများကြီးပေးဖို့အတွက် idonation ကအများကြီးထပ်ပြီးတော့ပေါ့နော်လုပ်ဖို့အတွက်လုပ်ငန်းဆောင်တာတွေရှိပါသေးတယ်လို့မြတ်သူကပြောချင်ပါတယ်ရှင့်ဆိုတော့ဒါဈေးတဲ့ပေါ့နော်ဟိုဒီဈေးတဲ့တွေရဲ့ကျန်းမာရေးဆိုင်ရာအသိပဲဖြစ်စေကိုလုံနေတဲ့အလုံးမှာအသိဉာဏ်ဖြစ်စေပိုတိုးပွားလာတဲ့အခါသူတို့ကပို့ပြီးအတွေးခေါ်ကောင်းကောင်းတွေးလာနိုင်ပြီးတော့ကောကောကောညူကိုရှိတာပဲအဲ့ခါကျရင်တယောက်ကနေတယောက်ပတ်ဝန်းကျင်ပြီးပို့ပြီးတွတ်တက်လာမယ်မြို့သူညှော်လဲမှာရှင့်ဟုတ်ကဲ့ယုံလဲယုံကြည်ပါ